အားလုံးပဲမင်္ဂလာပါဗျာ WIT-Academy ရဲ့ Facebook နဲ့ YouTube channel နဲ့ပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်မှာတော့ Photoshop tutorial တခုအနေနဲ့ကျွန်တော်တို့ reflection တွေကိုဘယ်လို create လုပ်သွားမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီဥမာအနေနဲ့ဒီပုံလေးယူထားတာပေါ့နော်ဆိုတော့ဒီပုံလေးကိုကျွန်တော်တို့ကidea ကတော့ဘယ်လိုမျိုးလဲဆိုတော့ဒီအခုမြင်နေရတဲ့တောင်တန်းတွေကိုကျွန်တော်ကအောက်ကနေရေပြင်အနေနဲ့ပြန်ပြီးတော့ reflect လုပ်မဲ့ပုံစံမျိုးကိုကျွန်တော်တို့ create လုပ်မှာဖြစ်တယ်အဲ့တော့ဒီပုံစံဒီကျွန်တော်ပုံပေါ့နော်ကျွန်တော်လိုချင်တဲ့နေရာလောက်ထိကိုကျွန်တော်က selection နဲ့အရင်ဆုံးselection နဲ့အရင်ဆုံးယူလိုက်မယ်ပေါ့နော်ယူပြီးရင်ကျွန်တော်ဒီယူထားတဲ့ selection အပိုင်းလေးကိုကျွန်တော်ကပုံပြန်ဖြတ်ဖို့တော့ control C control V ပေါ့နော်ဒါမှမဟုတ်ကျွန်တော် control G ဆိုလို့ရတယ်ပေါ့နော် control G ယူလိုက်တယ်ဒါတော့ကျွန်တော်ဒီဟာလေးကိုနေရာတစ်ခုအဖြစ်နဲ့ပြန်ရပြီပေါ့နော်ဆိုတော့ဒီပုံကိုပြန်ပြီး select မှတ်လိုက်မယ် select မှတ်ပြီးရင်ဟောပေါ့နော် control T ပေါ့နော် T ဆိုရင်ကျွန်တော်တို့ကဒီဟာကိုပြန်ပြီး select မှတ်တယ်အပြင်က right click ခောက်လိုက်ကျွန်တော်က flip vertical ဆိုတော့ပြန်ပြီးရွေးလိုက်မယ်ပေါ့နော်ရွေးလိုက်ရင်ကျွန်တော်ကဒီလိုမျိုးပြောင်းပြန်ရမယ်ပြောင်းပြန်ရတဲ့ဟာကိုကျွန်တော်တို့ကဒီအောက်ကိုပြန်ချမယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီဟာကိုအလဲလိုချင်တဲ့အတွက် center ထားလိုက်မယ်ပြီးရင်ကျွန်တော်တို့လိုချင်လောက်ဒီလောက်ထိလိုချင်လဲဆိုတော့မူလီပြီးကျွန်တော်အောက်ကိုချမယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီလောက်ဟိုဆိုရင်အဆင်ပြေမယ်လို့ထင်တယ်ပေါ့နော်ဒီလိုမျိုးဖြစ်သွားပြီဆိုကျွန်တော်တို့ကဒီလိုမျိုးသွားပြရုံနဲ့ဒါ reflection မဖြစ်နေဘူးပေါ့နော်ဒါရိုးရိုးအပေါ်ကပုံကြီးကိုပဲအောက်ကိုမပြန်ထပ်ထားတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ဒီကောင်နည်းနည်းကျွန်တော်တို့ဒီနည်းနည်းထပ်ပြင်မယ်ပေါ့နော်ထပ်ပြင်မဲ့အခါမှာကျွန်တော်ကဒီအသစ် create လုပ်ထားတဲ့ layer ကို select မှတ်မယ် select မှတ်ပြီးကျွန်တော်တို့ကပေါ့နော်ဒီဟာလေးနဲ့ select မှတ်ပေါ့နော် select မှတ်ပြီးကျွန်တော်တို့ကဒီလိုမျိုးရမယ်ပေါ့နော်ရတဲ့ဟာကိုကျွန်တော်တို့ကဒီ layer mask အုပ်လိုက်မယ်ပေါ့နော်အဲ့ပြီးကျွန်တော် layer mask ရသွားပြီဆိုရင်ကျွန်တော်ကဒီနှစ်ခုကြားမှာ connect လုပ်ထားတာလေးကိုခဏဖြုတ်လိုက်မယ်ဖြုတ်ပြီးရင်ကျွန်တော်တို့ကဒီဘက်က layer ကိုပဲကျွန်တော်က select ပြန်မှတ်ပေါ့နော်မှတ်ပြီးရင်ကျွန်တော်ကဒီမှာ blur လေးနည်းနည်းထည့်မယ်ဗျအဲ့ကြတော့ကျွန်တော်က filter မှာကျွန်တော်တို့ blur မှာကျွန်တော်တို့ကဒီ motion blur ဆိုတာလေးကိုယူရမယ်ပေါ့နော်ဆိုတော့ motion blur ရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်ဒီလှုပ်နေတဲ့ပုံစံမျိုးတစ်ခုမှာ blur ထည့်ခြင်းတဲ့အခါမှာကျွန်တော်သုံးတာပေါ့နော်ဆိုတော့ကျွန်တော်တို့ကကြိုက်တဲ့ angle တော့ယူလို့ရတယ်ဒါပေမဲ့ခုကကျွန်တော်တို့ကအပေါ်အောက်ဖြစ်နေတဲ့ပုံဖြစ်တဲ့အတွက်ကျွန်တော်90 degree ကိုယူမယ်ယူပြီးရင်ကျွန်တော် distance ကတော့ကိုလိုရင်လိုသလောက်ပေါ့နော်ဒါကတော့ကိုယ့်ရဲ့ကြိုက်တဲ့နေရာလောက်ထိထားလို့ရကျွန်တော်ကတော့လောဆယ်21 22လောက်ကိုထားမယ်ပေါ့နော်အပြင် okay နှိပ်မယ်ပြီးရင်ဒီနည်းနည်းလေးထပ်ပြီးတော့ကျွန်တော် blur ထပ်ထည့်ကျင်တာပေါ့နော်ဆိုတော့ထည့်မယ်ဆိုရင်ကျွန်တော် blur မှာကျွန်တော်တို့က Gaussian blur လေးနည်းနည်းထပ်ထည့်လိုက်ပြီဗျဆိုတော့ Gaussian blur မှာဆိုရင်ကျွန်တော်ကဒီ Gaussian blur နည်းနည်းပို့ပြီးတော့ဒီအောက်ကဟာကိုမှိတ်သွားဘယ်လိုပြောမလဲ blur ပို့ပြီးဖြစ်စေရပါတော့ဆိုတော့ကျွန်တော်ကတော့ 2.6 2.5 လောက်ပဲထားပြီး okay လုပ်လိုက်မယ်ပေါ့နော်ဆိုတော့ဒီတိုင်းဆိုနည်းနည်းတော့ပို့ပြီးတော့ခုနထက်ပို့ပြီး realistic ပို့ဖြစ်လာပြီဆိုတော့ဒီကျွန်တော်ဒီ reflection တွေကိုတော်တော်များကြည့်တဲ့အခါမှာအောက်ပိုင်းကသူကနည်းနည်းလေးပို့အပေါ်ပိုင်းထက်ပို့ပြီးမှိတ်လာတွေ့ရတယ်အဲ့တော့ကျွန်တော်တို့ကဒီဟာကိုနည်းနည်းပို့ပြီး realistic ဖြစ်အောင်လို့ဆိုပြီးကျွန်တော်ဒီဟာကိုဟွာထည့်မယ်ပေါ့နော် level မှာကျွန်တော်ထည့်လိုက်မယ်ပေါ့နော်ဆိုတော့ level မှာကျွန်တော်တို့ကဒီနည်းနည်းလေးပုံမဲအောင်လို့ကျွန်တော်က view လေးဒီဘက်ကိုတိုးလာမယ်ဒါပေမဲ့ကျွန်တော်ကြည့်လိုက်တဲ့ခါကျရင်တစ်ခုလုံးကြီးစာကြီးမဲဝတွေ့ရတယ်အဲ့တော့ဒီဟာကြီးကတစ်ခုလုံးကြီးစာကျွန်တော်ထည့်ချင်တာမဟုတ်ဘူးအောက်ပိုင်း layer ကိုပဲထည့်ချင်တာအဲ့အတွက်ကျွန်တော်တို့ကorder clock ကိုဖိပြီးတော့ဒီဘော်လေးကို over တင်လိုက်ရင်ကျွန်တော်တို့ကဒါမှမဟုတ်ဖြစ်တယ်ပေါ့နော်ဒါမှမဟုတ်အဲ့လိုမလုပ်ချင်တဲ့ဒီဟာလေးကိုတစ်ချက်နှိပ်လိုက်ပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော်တို့ကအောက်က layer ကိုပဲကျွန်တော်တို့ကအမဲအုပ်လိုက်တာပေါ့အမဲလေးနည်းနည်းလေးအပေါ်ကနေထပ်လိုက်တာပေါ့ဆိုတော့အပေါ်ကနေပြီးတော့ reflection ဖြစ်တယ်ဆိုတဲ့ခံစားချက်ကိုပို့ပြီးရစေရပေါ့ဆိုတော့ကျွန်တော်ကအခုလောဆရာတော်လေးအဆင်ပြေသွားပြီဒါပေမဲ့ဒီမှာတေချာပြန်ကြည့်လိုက်မယ်ဆိုဒီနေရာတွေကနည်းနည်းပို့ပြီး sharp ဖြစ်နေလို့ခံစားရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဟောပါနော် layer mask အုပ်ထားတဲ့နေရာကိုကျွန်တော်က select မှတ်မယ် select မှတ်ပြီး feather လေးနည်းနည်းလေး short လိုက်မယ်ပေါ့နော်တင်လိုက်မယ်ပေါ့နော် sorry တင်လိုက်တဲ့အခါကျရင်ကျွန်တော်ကနည်းနည်းပို့ပြီးတော့ဟိုဘယ်လိုပြောမလဲပို့ပြီး realistic ဖြစ်တာကိုပို့တွေ့ရလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာရပါပြီဒီလိုမျိုးကြည့်မယ်ဆိုရင်ကျွန်တော်တို့က reflection အပေါ်ကအနေနဲ့လာပြီးပေါ်တဲ့ပုံစံမျိုးကျွန်တော်တို့လုပ်ခဲ့ရဖြစ်ပါတယ်ဟုတ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ